ကိုယ်လို့ချိန်မြမကိုကားကောင်းပြီးကျန်းမာဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်လည်းအဖေ့မလို့လား။ဒီသက်ဖို့ကျန်းမာစေတဲ့နီလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းရည်အတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအထူးခြားပေါင်းစပ်ပါဝင်လို့မျိုးရတန်တို့ပိုကျန်းမာစေတဲ့ NFC ။လာမယ့်2020အတွက်ရ ுக ောက်ပွဲအတွက်မဲဆင်းတွေကိုဒီကနေ့ဇူလိုင်လ25ရက်နေ့မှာစတင်ကျင်းညာလိုက်ပါပြီ။တက်ဆိုင်ရာရက်ကွက်ကြေးဝါကော်မရှင်အဖွဲ့အဝေးရုံးနေမှာနှစ်ပတ်ကြာကတားပေးမှဖြစ်ပြီး နိုင်ငံသားတယောက်ရဲ့အခွင့်အရေးဖြစ်တဲ့အတွက်မဲဆင်းမှာနမဲပါမပါသွားကြည့်ကြဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဌကတိုက်တွန်းထားပါတယ်ဒေသတစ်ခုမှာရက်60တစ်ဆက်တည်းနေထိုင်ထားရင်မဲပေးလို့ရပါတယ်ပြည်သူတွေဘာကြောင့်မဲပေးသင့်တာပါလဲဆိုရာကိုမဲဆန္ဒရှင်တူကအခုလိုပြောပါတယ်ကိုယ့်နိုင်ငံအတွက်အုတ်ချုပ်သူခေါင်းတယောက်ရရှိဖို့အတွက်လိုအပ်တယ်လို့ထင်ပါတယ်ဒါကြောင့်မို့လို့လဲမဲပေးသင့်တယ်လို့လဲထင်ပါတယ် အိုဘေပါတီဩဘေရမယ်လို့မပြောမဆိုလို့ဘောနော်ကိုတိုက်နှစ်သက်တဲ့ပါတီကိုပဲငွေရှိရဲဒီပါတီရဲ့ကိုပေးလိုက်တဲ့ဟိုမဲနဲ့ရရှိသွားတဲ့ပါတီရဲ့လှုပ်ဆောင်မှသာလဲကိုနိုင်ငံလည်းဖွံ့ဖြိုးတိုးတက်မယ်လို့ထင်ပါရဲမဲဆင်းမှာနမဲပါမလာတာမပါဝင်တဲ့သူတွေပါဝင်နေတာမဲဆင်းရဲ့အချက်လက်မှားနေတာတွေကိုတတ်ဆိုင်ရာပုံစံဖောင်တွေနဲ့ကော်မရှင်အဖွဲ့အစည်းတွေကိုတင်ပြနိုင်ပြီးပြင်ဆင်ပြီးနောက်ဆုံးမဲဆင်းတွေကိုအော်တိုဘာလမှာထပ်မံပြန်ကြิญပေးသွားမှာဖြစ်ပါရဲ မဲစင်းပြင်ချင်ရတဲ့ပထမဆုံးနေ့မှာတော့မဲစင်းလာကြည့်ရပြည်သူ ਨੇ ပားနေသေးပြီ၊မှတ်ပုံတင်နံပါတ်မှားတာဖခင်အမည်မှားတာတွေရှိနေပါတယ်။ကျွန်တော်ဥစားတော့မှန်းတယ်။ကျွန်တော်အမျိုးသမီးအားအဖေနာမည်နဲ့မှတ်ပုံတင်နံပါတ်လွဲနေတယ်။အဲ့ဒါကျွန်တော်ဒီကမဲဟိုမှာတာဝန်ရှိတဲ့လူမေးကြည့်တော့တို့ကရပ်ကွက်အုပ်ချုပ်ရေးမှူးရုံးမှာတို့တို့ဒီမှတ်ပုံတင်မိတ်တူရဲ့တကောင်စင်းမိတ်တူရဲ့ပြကြည့်လို့ရှိရင်ပြင်လို့ရတယ်လို့တော့ပြောတယ်ခင်ဗျ။ခဏနေကျွန်တော်သွားပါမယ်။ မက်ဆင်တွေကိုမနက်9နာရီခလဲကကတ်ထားပေးတာဖြစ်ပြီးမှိုင်းမှုရှင့်ရဲမဲဆန္ဒရှင်ကိုယ်တိုင်၁၆ရက်တွင်လာရောက်ပြင်ဆင်ကြရမှာပါတက်လာတဲ့ပြင်ဆင်ချက်တွေကိုမြို့နယ်ကိုပေးပို့ပြီးပြင်ဆင်ပေးနေတယ်လို့ရွေးကောက်ပွဲကော်မရှင်အဖွဲ့အဝဲဥက္ကဋ္ဌတူဦးကပြောပါတယ် ပတ်ပုံတွေမှားတာရှိတယ်တချို့အခုပြင်ပေးပါရတယ်မှတ်ပုံတွေမှားတာဆိုရင်နောက်အဖေးသူ့နတ်မဲတချို့ဂျော်လို့ဂျော်လို့မှားတာမျိုးရှိတယ်ပြင်ပေးပါရတယ်အဲ့လာမျိုးကျေလဲကျေနေရပါလေလာကြည့်ကြပါမှားလို့ရှိရင်အချိန်မီပြင်ပေးနိုင်အောင်လို့ပါအဓိကမှားတာကတချို့ကမှတ်ပုံတွေဥမာကတတအောကထထဖြစ်တာမျိုးမှားတယ်နံပါတ်မှားတာရှိတယ်နာမည်ကလည်းနည်းနည်းမှားတာရှိပါတယ်အဲ့တာဒီအကောလုံးအဆင်ပြေအောင်လုပ်ပေးပါရတယ်ရှောက်လာနေပုံနေပေါ့လေတကောင်ချင်းမိတ်တူပတ်ပုံတွေမိတ်တူနေတယ် ပြန်တင်လို့ရှိရင်ပြန်ပြပေးပါတော့မပါတဲ့လူဆင်းတွေရှေလို့ရရှင်လေပြန်လျှောက်ပြန်ထည့်ပေးပါလေမှတ်ပုံတင်မဲ့သူဒီကောင်စင်းမိတ်သူတို့တော့ပေးရပါဘူးပြီးခဲ့တဲ့2015အထွေထွေကောက်ပွဲမှာမဲပေး권ရှိသူ34တန်းကျော်ရှိခဲ့ပြီး2020အထွေထွေကောက်ပွဲမှာတော့38တန်းကျော်ရှိနေပါတယ်ဒီအထက်က16နှစ်ပြည့်ပြီးပထမဆုံးမဲပေးကြတဲ့လူငယ်တွေက9တန်းခန့်ရှိနေပါတယ်ပြီးခဲ့တဲ့2015အထွေထွေကောက်ပွဲမှာမဲပေးဝင်ရှိသူစုစုပေါင်းရဲ့80ရာခိုင်နှုန်းကျော်မဲပေးခဲ့ကြပါတယ်ခင်ဗျာ